OK ခုနေ့မှာတော့ကျွန်တော်ဒီ Boya 3-in-1 ဒီမိုက်ကလေးကိုအမောင်းနေလောက်မှာပေါ့နော်ဒီကောင်းလေးကကျွန်တော်တို့လိုပြောတဲ့ဘလော့ဂါတွေအတွက်သုံးဝင်တယ်ပေါ့နော်ဘလော့ဂါမားတွေအပြင်မှာမီကောယူမလားတော်တော်လေးမိုက်တယ်ကဲကျွန်တော်တို့ဖွင့်ကြည့်မယ်နော်3-in-1ဒီကောင်းကကျွန်တော် iPhone အတွက်ရတယ်ဒီချက်ပေါက်အတွက်ရတယ် Type C အတွက်လည်းရတယ်OK ဖွင့်ကြည့်မယ်နော်นี่ติดปากกล้วยอะไรโอ้นักขุเอ๊ะဒီကောင်မိုက်ပေါက်ဖြစ်မယ်နော်ပေါက်ကလေးဒီကောင်နောက်မှာဒီကောင်ရုံဝင်ကြည့်မယ်တဲ့မှာပါလဲဆိုပြီးဒီကောင်ကအသွင်မို့တင်တယ်ဒီမိုက်ကောလေType C ရဲ့ဒီကောင်ဒီ USB လေးနော်ဒီလိုရှိsorry ဒါလေးကအိတ်ကလေးလာလေဒါပိုရတဲ့ကလေးနဲ့ဒီကလေးပါနော်ကဲဒါလေးကတော့ဘာညာကွိပွက်လေးပေါ့နော်ဘယ်သူမှလည်းမခတ်ပါဘူးကျွန်တော်လည်းမခတ်ပါဘူးโอเคအဲ့ဒါဆိုလို့ရှိရင်ဒီဒါလေးကတော့ကောင်းပါတယ်တန်တကယ်မိုက်ပေါက်ကလေးနော်ဒီတာပေါက်လေးကြာချစ်စရာလေးတော့အကြီးပေါက်ကလေးအကြီးကိုအထက်မှာမြင်းနေရတယ်ဒီမှာအမိုင်းနှစ်ခုရယ်ဒါဖန်နေတယ်ပေါ့နော်ဒီအပေါ်မှာခလောက်တူတူဒီထုတ်နေမှာပါဝါလေးလေးနေတယ်ဒါအာဘယ်လောက်ရှိလဲကြီးရဖြစ်မယ်နော်အားကြီးရဖြစ်မယ်အဲဒီဟုတ်ရှိပြီးလို့ရှိရင်ဒီကောင်လေးကတော့ဒီမိုက်ထဲမှာတက်တဲ့ဒီ谢谢来说第一个问比如是给点嘛 OK 麦克哦谢谢你ဒီကောင်ကလက်ခု哦လက်ခုတော့ဘုံမတူတယ်လို့တူပါလေတူပဲဒါဒီမှာအကုန်လုံးဟိုဟာလေးစီးလေးကတ်ထားတယ်နော်အားတင်ထားတယ်ဒီလေးခရလည်းတော့အသိဟိုလားပြုံလေးငိမ့်တော့မလီပုတ်ပေါ်လေးတော်အဆင်ပြေတယ်ဒီမှာဒီကောင်ကျတော့ဒီမှာတစ်ခါတွဲပြီးတော့သုံးလို့ရတယ်ဖြစ်မယ်ဒီဖုန်းထဲမှာဒီမှာလေType C ပေါက်လာပြပါတယ် Type C ပေါက်လို့လည်းပါတယ် Okay ပြီးလို့ရှိရင်ဒီကောင်ကဒီမှာဒါတော့ main ပေါ့နော် main မှာ power ကလောက်ပါတယ် MS ဒီကောင်တော့ဒီကွန်ပျူတာချက်ပဲပေါ့နော်ဒီကတော့ဒီမှာသူ့ရဲ့ဒီမှာဟို iPhone ဆိုရင်ဒီကောင်လေးပြောင်းမယ် Type C ဆိုရင်ဒီကောင်လေးပြောင်းမယ်ကိုကြိုက်တဲ့ဟာပြောင်းလို့ရတယ်ဘယ်လိုပြောင်းမလဲဆိုရင်ကျွန်တော်တို့ဒီကောင်လေးဆွဲလိုက်အောင်ရှင်ပါပြရတယ်ဆွဲပြီးတော့ဟုတ်ပြီဆွဲပြီးတော့ဖြုတ်လိုက်အောင်ဖြုတ်ပြီးလို့ရှိရင်iPhone မှာထုံးမယ်ဆိုလို့ရှိရင်ဒီတော့အပြားလေးဆက်ပြီးတော့ထည့်လိုက်အောင်ဒါဆိုရင်ဒီ iPhone တွေပါလေဆိုရင် iPhone မှာတက်ပြီးတော့တန်းလို့ရတယ်နော်ဆိုတော့မိုက်တယ်ဒါတော့ Type C တွေပါနော် Type C တွေဒီကောင်လို့ရှိရင်ဒီကောင်ကတန်လိုက်ကလေးနဲ့ပေါ့နော်အားသွင်းမယ်ဆိုလို့ရှိရင်တန်လိုက်ကလေးပြီးသွားပြီပြုတ်မကြအောင်ခါချလည်းမကြအောင်ဒီကောင်ကွက်တီပဲပြုံးချာတော်အဆင်ပြေတယ်လို့ရှိရင်ဒီကောင်ကโอเคအဲ့ဒါရင်ကျွန်တော်ဒီမဲ့ကင်မရာမှာဂျပန်ပေါင်းနဲ့တက်မယ်တက်ပြီးတော့သုံးရတယ်ဒီကောင်မီတာ900အထိလောက်တယ်အဲ့လောက်ထိရတယ်တော်ဝေးရတယ်ဒီကောင်လေsorry မီတာ100ထိရတယ်မီတာ100ထိရတယ်မီတာ1ထိဒါဒီ noise cancellation နဲ့ရှိတယ်အဲ့ဒီနော်ဒီကောင်ကBoya
swing 1ဒီကောင်တော့ဟောတာလေကျွန်တော်တို့လိုအပြောတန်းဘလော့တွေရိုက်မယ်ဒီပြင်သွားရင်းနဲ့ဖုန်းတွေနဲ့ရိုက်မယ်ဒါပေမဲ့အတန် quality ကောင်းချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒါမျိုးလေးကို recommend ပေးရအောင်ဒါမျိုးလေးဝယ်ထားပါဈေးရမ်းမကြည့်ဘူးသုံးပြောတယ်ဈေးရမ်းမကြည့်ဘူးပြီးရင်ဒါလေးပြန်ကတ်မယ်အားမရှိလို့ရှိရင်ဒီတိုင်းလေးထည့်ထားရမှာဒီဟာလေးဒီကောင်က charging တောင်းပေါ့နော်ဒီဘောက်ကဒီမှာအားသွင်းပေးတယ်ဒါတော့အဆင်ပြေတယ်သူကဘယ်နှနာရီအခန်းလဲဆိုလို့ရှိရင်ဒီမှာတော့ရေးထားတာစမယ်ဒီမှာတော့ရေးမထားဘူးဘယ်နှနာရီလဲဆိုတာရေးတော့မထားဘူးโอเคကျွန်တော်အသုံးပြီးလို့ရှိရင်ကျွန်တော် review လေးပြန်လုပ်ပေးမယ်နော်ဒီဝယ်ရမှာခဲ့အကြောင်းကျွန်တော်ထုံးတာကောင်းလားမကောင်းလား review လေးပြန်လုပ်ပေးမယ် channel လေးကို subscribe လေးလည်းလုပ်ပေးပါSee you next video. Thank you.